မင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ရဲ့ဖုန်းကယ်လာရီထဲမှာဖြတ်မိခဲ့တဲ့ဗီဒီယိုတွေဖိုတိုတွေကိုအချိန်မီမျှကြာသည်ဖြစ်စီပြန်ယူတဲ့နည်းစနစ်လေးတစ်ခုကိုကျွန်တော်မိတ်ဆွေတို့ကိုမျှဝေသွားမှာဖြစ်ပါတယ်ကျွန်တော်တို့ software လေးတစ်ခုကို Google Play Store ကနေပြီးတော့သွားယူရမှာဖြစ်ပါတယ် Play Store ကိုဝင်လိုက်ပါခင်ဗျာ Play Store ထဲမှာဒီ size box နေရာလေးထဲမှာကျွန်တော်တို့Mobile Saver လို့ရေးရမှာဖြစ်ပါတယ် MOBISAVER Mobile Saver လို့ကျွန်တော်တို့ရိုက်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီ application လေးဖြစ်ပါတယ်ခင်ဗျာဒီ application လေးကိုမိတ်ဆွေတို့ရဲ့ဖုန်းထဲကို install သွင်းရမှာဖြစ်ပါတယ် install သွင်းလိုက်ပါဟုတ်ကဲ့ install လုပ်နေပြီဖြစ်ပါတယ်ပြန်ဆိုရင်တော့မိတ်ဆွေတို့သိတဲ့အတိုင်းပဲကျွန်တော်တို့ application ကိုတက်ရောက်သွားမှာဖြစ်ပါတယ်ကျွန်တော်ပြန်ထွက်ပြီးမှမိတ်ဆွေတို့ဖုန်းမျက်နှာပြင်ကနေပြီးတော့ပြန်ဝင်ပြမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာကျွန်တော်တို့ Movie Saver application ဟာရောက်လို့နေပါပြီခင်ဗျာ application နဲ့ကိုဝင်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အလောင်းကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီ license agreement privacy policy ဆိုတဲ့နေရာမှာ agree ကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်ဆိုတဲ့အခါကျွန်တော်တို့မှာ photo video လိုချင်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ photo video ဆိုတဲ့နေရာကိုကျွန်တော်တို့သွားရမှာဖြစ်ပါတယ်ဒီနေရာမှာ permission တောင်းနေတဲ့အတွက်ကြောင့် setting ကိုသွားရမှာဖြစ်ပါတယ်ခင်ဗျာ setting မှာ allow accept to manage all files ဆိုတဲ့နေရာကိုဒီလိုလေး on ပေးထားလိုက်ပါခင်ဗျာပြီးရင်ကျွန်တော်ပြန်ထွက်မှာဖြစ်ပါတယ်ပြန်ထွက်လိုက်ပါပြီကျွန်တော်နမူနာအနေနဲ့ gallery ထဲမှာကျွန်တော်ဓာတ်ပုံလေးကိုဥပမာကျွန်တော်ဖြစ်ပြမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒါလေးကိုပြန်ယူပြမှာဖြစ်ပါတယ်ခင်ဗျာဒီမှာဓာတ်ပုံလေးပေါ်လာတဲ့ခါဥပမာအဖြစ်ကျွန်တော်ဒီပုံတစ်ပုံနဲ့ဒီပုံတစ်ပုံနှစ်ပုံလောက်ကိုကျွန်တော်ဖြစ်ပြမှာဖြစ်ပါတယ်ကျွန်တော်ဒီမှာဖြစ်လိုက်ပြီးဖြစ်ပါတယ်ခင်ဗျာဒီတစ်ပုံမှာကျွန်တော်ထပ်ဖြစ်လိုက်ပါမယ်သုံးပုံဖြစ်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးတဲ့ခါကျွန်တော်တို့ဒီမှာ Mobile Saver ထဲမှာကျွန်တော်တို့အဲ့ပုံလေးတွေကိုကျွန်တော်တို့ပြန်ယူမှာဖြစ်ပါတယ် Mobile Saver ထဲကိုဝင်လိုက်ပါဒီမှာ photo and video ဆိုတဲ့နေရာကိုဝင်လိုက်ပါခင်ဗျာဒါဆိုလို့ရှိရင်ဒီကျွန်တော်တို့ပုံတွေဘယ်လောက်ရှိတယ်ဆိုတာ तू က scan ဖတ်လိုက်ခြင်းဖြစ်ပါတယ်ဒီမှာ okay လို့နှိပ်လိုက်ပါစောစောကကျွန်တော်ဖြစ်လိုက်တဲ့ပုံတွေကဒီမှာရှိပါတယ်ဒါတွေကိုကျွန်တော် restore ပြန်လုပ်မယ်ဆိုရင်ဒါကို restore ပြန်လုပ်လိုက်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒါကိုအပေါ်က recover ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့က view photo မှာကြည့်မယ်ဒီဘက်ကဒါလေးနဲ့ဒီနေရာလေးကိုထောက်လိုက်လို့ရှိရင်ကျွန်တော်တို့ gallery ထဲကိုရောက်ပြီဖြစ်ပါတယ် photo save to gallery ဆိုတာဖြစ်ပါပြီဟုတ်ကဲ့နောက်တစ်ပုံကိုကျွန်တော်တို့ပြန်လို့ရင်းနေဆိုရင်လည်းနောက်တစ်ပုံကိုကျွန်တော်တို့ထောက်ရမှာဖြစ်ပါတယ်ဒီပုံထပ်ယူမှာဖြစ်ပါတယ်သူ့ကို view photo ဆိုတဲ့နေရာထဲမှာထောက်လိုက်ပါပြီးရင်ဒီမှာ save လုပ်လိုက်ပါဟုတ်ကဲ့ခင်ဗျာနောက်တစ်ခါဒီပုံလေးကိုကျွန်တော်တစ်ခါထပ်ပြီးထောက်ပါမယ်ဒါအလွန်အရေးကြီးတဲ့ပုံမျိုးတွေကိုပြန်ယူတဲ့နေရာမျိုးမှာအသုံးဝင်ပါတယ်ခင်ဗျာဟုတ်ကဲ့ဒါလေးကိုဆိုထောက်လိုက်ပါမယ် edit photo ဆိုပြီးတော့ကျွန်တော် gallery ထဲကိုရောက်သွားပြီဖြစ်ပါတယ်ဟုတ်ကဲ့ gallery ထဲမှာရောက်မရောက်ကျွန်တော်တို့ဒီ application ကထွက်ပြီးတော့သွားကြည့်မှာဖြစ်ပါတယ်ခင်ဗျာ gallery ထဲမှာကျွန်တော်ဒါကိုစစ်ထားလိုက်ပြီဖြစ်ပါတယ်ဟုတ်ကဲ့ gallery မှာစောစောဖြစ်လိုက်တဲ့ပုံလေးဟာရောက်ပြီလားဝင်ကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့စောကကျွန်တော်ဖြစ်လိုက်တဲ့ပုံလေးဟာဒီမှာရောက်လာပြီဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့အနေနဲ့အလွန်အရေးကြီးတဲ့ပုံတွေကိုမှားယွင်းပြီးဖြစ်မိမယ်ဆိုလို့ရှိရင်ဒီ Movie Saver လို့ခေါ်တဲ့ application လေးနဲ့မိတ်ဆွေတို့ပြန်လည်ပြီးတော့ရယူလို့ရပါတယ်ဗီဒီယိုလိုချင်တယ်ဆိုရင်ဒီနေရာမှာဗီဒီယိုထောက်လိုက်ပါကိုလိုချင်တဲ့ဗီဒီယိုကိုလုတ်ခဲ့တဲ့ဗီဒီယိုတွေအားလုံးကိုဒီနေရာမှာကျွန်တော်တို့ပြန်ယူလို့ရပါတယ်ဥပမာအဖြစ်ဒီနေရာလေးကိုမှန်းချပေးလိုက်ပါပြီးရင်ကျွန်တော်တို့ဒါကို recover ဆိုတဲ့အပေါ်ကမြားလေးကိုနှိပ်လိုက်ပါခင်ဗျာတပ်ပုံကို recover ပြန်လုပ်သလိုပဲမိတ်ဆွေနေတဲ့ဗီဒီယိုပြန်လုပ်လိုက်ပါခင်ဗျာကျွန်တော်ဗီဒီယိုရှေ့သွားမှာဆိုတဲ့အတွက်ကြောင့်လုံးမပြတော့ပါဘူးဟုတ်ကဲ့ဒီနေရာမှာကျွန်တော်တခုပြောချင်တာကတော့မိတ်ဆွေတို့အလွန်အရေးကြီးတဲ့ပုံမျိုးတွေကိုပြန်လဲလိုချင်တော့အခါဒီ Movie Saver လို့ခေါ်တဲ့ application လေးနဲ့မိတ်ဆွေတို့ပြန်ယူလို့ရပါတယ်ခင်ဗျာသို့တော့ပုံပေါင်းများစွာကိုလိုချင်မယ်ဆိုရင်တော့ premium version ကိုဝယ်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါလေးကိုတော့မိတ်ဆွေတို့ကိုကျွန်တော်ပြောချင်ပါတယ်ခင်ဗျာ
ဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ